普有门笑，可能那家族阿姆鲁多干伊西的那干算阿娘，阿姆拉的罗高帮助的别人比呀经过，国有是把江马全的一种要选到不完片。ဝိပဿနာတရားရှိမှတ်ပွားများသည့်ကုသိုလ်တိုင်အောင်ကုသိုလ်မျိုးစုံကိုအမြဲမပြတ်ပြုနိုင်ကြ၍မိမိတို့ပြုခဲ့ကြသောကုသိုလ်များဤစွမ်းအားကြောင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရာမြတ်နိဗ္ဗာန်တိုင်အောင်ချမ်းသာမျိုးစုံကိုတွေ့ကူစွာရကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေအလုံးလိုက်ဆိုမယ်ရှင်ဖေယပြီးတော်များသည်ဘုရားတရားသံဃာအားဖြင့်သုံးပါးအစုံမြတ်သရဏဂုံနှင့်အင်္ဂါ၈ပါးရှိသောဥပ္ပောတိနာတော်မြတ်ကိုတပည့်တော်တို့ဤမှန်ပိုင်းခြားထားသည့်အချိန်ကာလတိုင်အောင်ခံယူပါ၏ကျင့်သုံးပါ၏ရှင်မြတ်ဗျာတပည့်တော်များ၏ဤသီလကုသိုလ်သည်ဒုက္ခခတ်သိချုပ်ငြိမ်းရာအမှန်ဉာဏ်နိဗ္ဗာန်တိုင်အောင်ချမ်းသာမျိုးစုံကိုတွေ့ကူစွာရနိုင်ကြောင်းအထောက်အပံ့ကုသိုလ်ဖြစ်ပါစေဖျားအပမတိနာသံပါတိထစနေနေ့တည်းဒီကနေ့ရတယ်နည်းနည်းလေးဒီဘုံပါလို့ပြောဒီလိုအတားပြပြသွားတယ်ဆမ်းမယ်တန်ဖွင့်ထားတယ်လို့တာအများနဲ့ဖွင့်ထားလိုက်တယ်မင်းတို့ပဲသုံးဝယ်ဖွင့်ထားတာမင်းတို့ကပြပြသွားတယ်တို့ကဒီအတားမကြားရဘူးပြီးတော့ဖွင့်လိုက်ပါလိမ့်ဖွင့်လိုက်ကဲစားကြရအောင်ဒီသာသနာတော်နှစ်2564ခုနှစ်လူတော်ဘောဇာတက္ကရာ1382ခုနှစ်ရသောလဇန်4ရက်ခရစ်နှစ်2021ခုနှစ်ဇန်နဝါရီလ16ရက်စနေနေ့ညနေကျမ်းချိန်ရမရဒေသကြီးလေဘူးမြို့နယ်ရဲမွန်တပ်မြို့နယ်တည်ရှိသောမြစ်စွာကိုမာစီတောရရိတ်တာကြီးအတွင်ဆရာတော်သတင်း300မိမိတာရွှေတုဖန်ကျောင်းတော်မှနေ၍အွန်လိုင်းမှာတိုက်ရိုက်ဟောကြားအပ်သောဝိပဿနာလုပ်ပြီးတရားတော်နှင့်လက်တွေ့တရားရှိမှတ်ပွားများအားထုတ်ခြင်းဓမ္မအပင်ဝဲဒီညနေဓမ္မဒါနမှာဒီလိုရှင်များဖြစ်ကြကုန်သောဥစ္စာမေအဂမသီရိသုရမသင်္ကေတောသောတန္တာသာယိဖြစ်သူမောင်ကောင်းစီသူအားငယ်မောင်ဝနစီသူတမိဖြစ်သူမဖူးပြည့်စွာကတိယုကုံလေးဒီမိတ္တမိသားစုဥဒေဥဒောတိတာဝေအောင်မင်္ဂလာဆန်းဆက်အင်းစိမိသားစုလေမူကြီးဥအောင်နိုင်လူတော်ချစ်ချစ်တွေတမိကြီးတတ်မိုးနိုင်သမီးငယ်ဆုမြတ်နိုင်မိသားစုနဲ့ဥဒိနိုင်တော်မေသူရီမြင့်ဆွေသားမောင်တုတ္တနိုင်မောင်လိန်ဖုံးပြမိသားစုများမြတ်မြတ်ပြရသောဒေါက်တာဦးထွန်းလင်းဒေါ်ကျောက်စိဦးဖြူတော်ရည်တန်းတော်အာရီဇွေအမှုထား၍ဦးလာမြင့်ဆွေတော်အေးမြတ်မောင်သမီးမဆုထားမြင့်မြတ်သားမောင်ကမောင်အာကာဟိမောင်ဒီဟာမြင့်မြတ်မိသားစုဦးကျော်ညောတော်ချောမိသားစုနဲ့ဦးအောင်ဆန်းဦးမိသားစုကိုဝင်နေသူမိသားစုတို့ကမာရီလူချင်းများနဲ့ဒီဘဝရည်ဆက်ပေါင်းဆက်ဆင်ကျင်းပဦးဇောအပ်သောဓမ္မသဘင်ဝဲရှင်တော်မြတ်ဘုရားဟောကြားခဲ့သောတ
Tiganikela Madari Badana Tota Toda da Yudiana Diana will let me change and Suma Wamia Ato Domugeto Kirosin, Gavata Bujo, Mazi So Payadi Nisa Nemia, Hoja Piata Bimi Mazi Alopi, Vibadana, Diado, let me Dia Suma Wamia Ato Jen. Tamata Ben, Tayabigini Tamata go Alo Kumodo and Nise, the Awedema, Uzomija Dime, Pone to Alo Mediana, Rita Boundura Gauduga, Oda Koi, Sopani Sare, Nano Nanda Naba, Yamaria Piasigo, Pomonet Nabia Yuso Bido, Tamata Ben, Punyaya Alo. Lao Lili Chime, Yanwa Lili Chada Bido, Kiri Lili Yusufu Yame, Pomodamo, maybe on Leba. Oda Goi, So Ani, Yogi Yano Lezo Mo. Shiko Ipea Dhamma Koi So Ani Yogi Miano Lezo Mo Shiko Ipea Dhamma Koi So Ani Yogi Miano Lazo Mo Shiko Ipea Miga Goi So Ani Yogi Miano Lazo Mo Shiko Ipea Saya Goi So Ani Yogi Miano Lazo Mo Shiko Ipea Adu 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 Ai nene now ya to be melo masoi mane Huaga Pomoa Tiamade Kama Neve Chi Bide Pomogo Tai Bido Alo Chibido Navani Babo Shibu Hobini Mapimane Huaga Dia Amato Kema Ta Achiga Vivada Dia Ato Tumia and Duet Taimo Dani Mabo Manimia was Sabi of Bimava Alo Sayaya Vipatana Soda Iso Yamazi Sopia, you made as a garnet, Yoye. Tikana Boya Mashi, the Yokia Nandia yet. A month of our died. She needed, Hipia needed the Bogo, a man died thick up. Shuma Wamia that we but another Komani. How we know? Tori Yadare Kanagoi Majula Kanagoi, and the joke Biole, Pari Yari Mabiole, Yone Name, she. The Yone Nago, a man died, Saga, like to be a man she needed the Bawago. Ama dai tipa Shuma nida Wanya nida go Vipatana Atupe do Kone Katala Pawa Makabu Go Yudama Go Bia Shuare Lola Loire do Mama Mashu Saziri Ziri Balau Gigi Dami Nini Manini Kone Bama Sai Go Yunamo the Dika Bido Stop shooting Yonaya, a man the Bawa, a man like Didi, La Nigo,
ဝိပဿနာလို့ပြောတဲ့အတွက်ကြောင့်လက်ရှိလုပ်နေတဲ့ကုသိုလ်လုပ်ငန်းတွေလောကီလုပ်ငန်းတွေထဲမှာအလွယ်ဆုံးလုပ်ငန်းဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုဝိပဿနာရဲ့အဓိပ္ပာယ်ကိုသိပြီအဲ့ဒီမှာမာဇီတတိပဋ္ဌာန်နည်းနဲ့ဝိပဿနာတရားအထုတ်တော့မယ်ဆိုရင်ယေဇရေမာဇီဆိုတော့ဘုရားကြီးကတော့မာဇီသာသနာရိပ်သာကြီးကိုရောက်လာတဲ့ယောဂီတွေကိုရောက်လာရင်ဘာလုပ်ရလဲဆိုရင်ဆရာတော်ဘုရားကြီးရဲ့ဝိပဿနာအလုပ်ပေးတရားခွေကိုနာရတယ်။အဲယောဂီရောက်တယ်ပထမဆုံးလုပ်ရတဲ့အလုပ်ပဲ။ယောဂီအလုပ်ပေးတရားကိုတစ်ကြိမ်နာတယ်။နားမလည်သေးဘူးဆိုရင်နောက်တစ်ကြိမ်ပြန်နာ။နှစ်ကြိမ်လောက်နာပြီးပြီဆိုရင်အဲ့ဒီနာတဲ့တရားအတိုင်းပဲကိုယ်မှကိုပေးထားတဲ့နေရာလေးမှာကိုယ့်အကိုရှုတော့မှတ်တော့မယ်။ရှုမှတ်ပြီးတော့မှသူကနေ့စဉ်နေ့တိုင်းကမ္မဋ္ဌာန်းစရိယဆရာတော်တွေကနေမလုပ်ပေးလဲဆိုရင်တရားစစ်ပြီးတရားစစ်ပြီးတဲ့အခါမှာကိုတွေးတဲ့အတွေ့တွေပေါ့တရားမှတ်တော့ကကိုသိတဲ့အသိကိုတွေးတဲ့အတွေ့တွေရှောက်တဲ့အခါမှာအဲ့ဒီမှာလမ်းကြောင်းကိုတက်ပြီးတာပေါ့ကမ္မဋ္ဌာန်းစရိယဆရာဒီတိုင်းပဲသွားတယ်တော့ပြောချင်တာကတော့အလုပ်ပေးတရားနာမယ်ဝိပဿနာတရားကိုတတ်ပြီးအားထုတ်မယ်ပြီးရင်ကိုတွေ့တာကိုကမ္မဋ္ဌာန်းစရိယဆရာတော်ကိုရှောက်မယ်ကမ္မဋ္ဌာန်းစရိယဆရာတော်ကနေအဲ့ဒါကိုခိုင်တိုင်းလေးပြန်ချပြီးဒီတိုင်းသွားတာတော့ဘုံမောကတော့ကိုယ်တိုင်လည်းပဲဒီဝိပဿနာတရားနဲ့ပဲကိုဒီမင်းနဲ့စိတ်ကင်းစဉ်ကဆိုတဲ့အတိုင်းကိုအိယာတတ်မှာနောက်ဆုံးအချိန်ကိုတိုက်ခဲ့တာဆိုတော့အဲ့ဒီမှာဘုံမောဆရာတော်ဘုရားကြီးရဲ့ပြီးတဲ့ဒီစနစ်တိုင်းပဲဝိပဿနာမှတ်ခဲ့တယ်လို့ဆရာတော်ဘုရားကြီးပြီးတာလေဝိပဿနာရှုပြီးကြံကြီးတွေကရှေ့ပိုင်းပရိက္ခဝိပဿနာအာမထုတ်ခင်မှာလုပ်ရမယ့်လုပ်ငန်းလေးတွေကိုပါဘုံမောကအာယုပြုလိုက်တဲ့အခါမှာအကျိုးသက်ရောက်မှုဘာသွားတွေ့တယ်ဆိုတော့အဲ့ဒီမှာပုဂ္ဂိုလ်2မျိုးလောက်ခွဲလို့ရပါတယ်ဒါတို့အာလုံးတရားနာပရိသတ်တွေလည်းကိုယ့်ကိုယ်စိတ်ငြိမ်ကြီးပေါ့တို့အားလုံးဒီဒီချိန်လေးအားထုတ်လိုက်တော့မယ်ဆိုပြီးတော့ဝိပဿနာတရားကိုကိုယ်စိတ်လေးအေးချမ်းချမ်းနဲ့ပေါ့ပေါ့ပါပါရှိတဲ့ခြေလေးမှာအားထုတ်ကြတဲ့လူတွေလည်းရှိတယ်တချို့ကြတော့လည်းပဲတဏီကုံလုပ်ငန်းတွေနဲ့လုပ်ပြီးတော့ဒီခြေလေးငါအားထုတ်ကြည့်ဒါလေးအားထုတ်ရတာဒီခြေလေးတော့မဖြစ်မနေအားထုတ်မယ်ဆိုတော့ကိုအားထုတ်နေကြအချိန်လေးသတ်မှတ်တာတော့အဲ့ဒီအချိန်လေးမှာအားထုတ်ရှုမှတ်တာလည်းရှိတယ်တော့ပြောရင်ကစိတ်အေးချမ်းချမ်းလှုပ်လှလတ်လတ်ပေါ့ပေါ့ပါပါအချိန်မှာအားထုတ်တဲ့ပုံကိုမျိုးကတစ်မျိုးတချို့ကြတော့ကိုယ့်အချိန်လေးကနေဒီ7နာရီနဲ့တနာရီစသည်ဖြင့်အခုဆိုရင်6နာရီခွဲနဲ့9နာရီခွဲငါတရားအားထုတ်မယ်ဆိုပြီးဒီအချိန်လေးကိုကြိုယူတာအဲ့တော့ဘာဖြစ်တတ်လဲဆိုတော့အချိန်ကလည်းပဲ6နာရီခွဲနဲ့9နာရီခွဲတရားအားထုတ်မဲ့ချိန်တော့ကိုယ်ကသတ်မှတ်ပြီးပြီဟောတဲ့ဘုန်းကြီးလည်းဟောမယ်အဲ့ဒီမှာကိုယ်လုပ်ငန်းကိစ္စတွေမပြတ်သေးတာလေရှိကြတဲ့လူတွေအများကြီးပဲဝေကြီးကိစ္စတွေမပြတ်သေးတာရှိတယ်အရေးကြီးတဲ့ကိစ္စတယ်လီဖုန်းပြောနေမပြီးသေးတာရှိတယ်ဈေးရောက်နေတဲ့ကိစ္စရှိတယ်တခုခုရှိနေသူကစိတ်ကမပေါ်ပါတော့ဝိပဿနာတရားသာမှတ်နေရတယ်စိတ်ကအဲ့ထဲမှာပြန်လဲနေတဲ့လူတွေအများကြီးပဲဟုတ်လားပေါ့လားအဲ့တော့ပုဂ္ဂိုလ်တွေကြတော့ဘုရားကျေးဇူးရှင်ဘာစီဆိုဘုရားရဲ့ဒီဝိပဿနာရှုနည်းချမ်းမှာပေးထားတဲ့အခြေခံပိုင်းပေါ့တရားအာမထုတ်ခင်မှာရွတ်ဆိုရမယ်ဆင်ခြင်ရမယ်အရာလေးတွေနဲ့တွဲပြီးတော့ပြီးပါတယ်အဲ့တော့ဘာလို့ဘာကောင်းသွားလဲအဲ့ဒီလိုမျိုးတရားကိုတတ်ပြီးတော့ရှုမှတ်တာမဟုတ်ပဲနဲ့ဒီဟာလေးကိုအလွတ်မရသေးခင်ဆိုရင်တော့12မိနစ်လောက်ရွတ်ရမှာပေါ့အလွတ်ရသွားပြီဆိုရင်ဒါကတော့ကိုယ်အပိုင်းချနဲ့ပဲ9မိနစ်လည်းပြီးတယ်10မိနစ်လည်းပြီးတယ်အဲ့လိုမျိုးရှင်းပိုင်းရွတ်ရမှာလေးတွေကိုရွတ်ဆိုပြီးတော့မှစိတ်ကလေးပြေးတပြေးနဲ့ညီသွားပြီဆိုတဲ့အချိန်ဝိပဿနာကိုအဲ့ဒီမှာစတင်မှတ်တာရှိတယ်။ဘုံရိပ်သာမှာတော့အဲ့ဒီလိုမျိုးနှမျိုးလောက်ထားတယ်။ဒါပေမဲ့အချိန်တိုင်းတော့မလခင်မိုးလင်းအချိန်ကိုဦးစားပေးပြီးတော့မလခင်ယောဂီတွေ4နာရီစတိုင်ဘုံကအဲ့ဒီရှေ့ပိုင်းမှာရွတ်ရဖတ်ရမှာလေးတွေကို
ရှေ့ပိုင်းမှာသူတို့မနေ့ကဘုရားရှိတဲ့ကိုယ်ပင်ကြောင့်တည်းဖြစ်အောင်ဆိုပြီးအဲ့ဒီလိုလေးရွတ်ပြီးတော့မှဒါဝိပဿနာစမှတ်တယ်ကျန်တဲ့အချိန်ကြီးကတော့ဒါလိုက်ပဲပြီးတာပါပဲတော့ဒီနေ့ဘုံဘုံပြောနေတာကလူတရားမှာ69ယောက်တော့ကဝိပဿနာတရားအထုတ်တော့မယ်လို့ဆိုပေမဲ့လို့စိတ်ပြန့်လွင့်မှုအာယုန်ဒီထဲမှာစိတ်တွေပြန့်လွင့်နေတာလေညာတာမများလားဆိုတာလားကြားလားတရားအထုတ်တော့မယ်လို့ဆုံးဖြတ်ထားပေမဲ့လို့အဲ့ဒီအချိန်မှာပဲမပြီးသေးတဲ့လုပ်ငန်းတွေဓမ္မမို့ရင်ထားကြရတဲ့ကိစ္စတွေတိုင်းသမီးကိစ္စတွေတစ်ခုခုကခေါင်းထဲမှာကြံနေရတာတမျိုးမို့တမျိုးရှိကြတာများတာမရှိကြတာများရှိကြတယ်အဲကြောင့်ဘုံပြောနေတာကနှစ်နည်းပြီးမယ်အခုဝိပဿနာတရားအာမထုတ်ခင်မှာစိတ်ကိုဘုံကအရင်လေးငြိမ်သွားအောင်ရှေ့ပိုင်းမှာပရိက္ခာလို့ခေါ်တဲ့ဒါနဲ့ဘုံထွင်ထားတာမဟုတ်ဘူးနော်မာစီဆရာဘုရားကြီးကဝိပဿနာရှုနည်းဉာဏ်နဲ့မှာဆရာတော်ဘုရားကြီးထားတဲ့ရှေးသောဒီစာပေအတိုင်းဆရာတော်ကြီးတွေကျင့်သုံးတဲ့အတိုင်းထားခဲ့တဲ့ရှေ့ပိုင်းစိတ်ကိုငြိမ်သွားအောင်တတ်တဲ့နည်းလေးကိုရင်ပြီးမယ်ပြီးတဲ့အခါကျမှဝိပဿနာမှတ်မယ်အဲ့တော့စိတ်ကိုငြိမ်သွားအောင်ကျွတ်တာဆိုတာလေးကိုဒီနေ့အချိန်မကိုခုခံပြီးတော့ရှေ့ပိုင်းမှာမသိတော့ပြီးရင်ဘုံကတရားအမထုတ်ခင်မှာဘုံကိုယ်တိုင်ရှိရတယ်တပတ်ချင်းတိုင်ပြီးတော့စိတ်ကလေးကိုလျှော့ပြီးတော့ဆိုရင်နဲ့အဲ့ဒါလေးဆုံးတဲ့အချိန်မှာဝိပဿနာမှတ်တာကိုစာပြီးတစ်ခါလေးသွားလိုက်မယ်အဲ့ဒါကိုမှတ်တဲ့အချိန်ကျမှပြန်စားမယ်အဲ့တော့ဘုံပြောနေတာကရှေ့ပိုင်းလေးမှာထိုင်မုံထိုင်နည်းလေးကိုအရင်ပေးပါမယ်အလုံးကိုပြောနေတာဒီနေ့ကဘာမှမသိသေးတဲ့လူတွေကိုဟောတဲ့ပုံစံနဲ့ဟောပြီးမှာပါနားမလည်မှာမဟုတ်ပါနဲ့အားလုံးအဲ့တော့ထိုင်မုံတိုင်နည်းလေးကိုအရင်ပြောပါမယ်ထိုင်မုံတိုင်နည်းလေးအရင်ပုံစံချင်းယူရမယ်တင်ပလင်ခွေကထိုင်နေပါခါမှဖြောင်းတာထိုင်တဲ့အခါမှာတင်ပလင်ခွေပြီးတော့ထိုင်တင်ပလင်ခွေထိုင်တဲ့အခါမှာဘုံဘုံတို့ခြေသလုံးနှစ်ဖက်ကိုထပ်မထားနဲ့ရှင်းနောက်လေးထားပြီးတော့ကိုယ့်ရဲ့ပစိုးကိုယ့်ရဲ့တမိန်ကိုပြောလေးကျင်းတင်းတင်းကြပ်ကြပ်ကြီးမထားမယ်နဲ့ခြေထောက်ကဘုံဘုံတို့ဒီမှာဒီဘက်ခြေပြားလေးတွေကဒီဘက်ဒီတကောက်ပြားလေးထဲမှာထည့်လိုက်တာနဲ့ဟိုဘက်ကခြေသလုံးကရှင်းနောက်လို့ဖြစ်သွားမယ်အတင်လေးကိုခြေထောက်ထားတဲ့ဟာအဲ့ပုံစံလေးရအောင်ထိုင်ကြည့်ပါအဲကြောင့်အဲ့ဒီလိုလေးဖြစ်နေတဲ့အခါကျတော့ထိုင်နေတဲ့အခါကျတော့သူကခြေသလုံးနှစ်ဘက်ကိုရှင်းနောက်ရှင်းနိုင်တဲ့အခါကျတော့နည်းနည်းရှေ့ကိုဥစ္စာချင်းစိုက်နေတယ်လို့မျိုးလေးဖြစ်နေတဲ့ဟုတ်ပြီနော်အဲ့လိုစိုက်နေတယ်လို့လေးဖြစ်နေတဲ့အခါကျရင်ဘုံဘုံတို့ဒီမှာဘုံဘုံတစ်ချက်ကြည့်လိုက်သူတကားလဲကျမ်းသာမရောက်တရားတော့ဒီတပြေးပြီးဒီလိုလေးငုံးလိုက်ဒီလိုမလုပ်ခင်ပါနော်ဒီမှာဒီတိုင်းကြီးအဲ့လိုခြေထောက်ပေါ်လို့တက်ပြီးဒီမှာဘယ်ဘက်လက်လေးကိုရေဝဲထဲမှာထည့်ညာဘက်လက်လေးကအပေါ်မှာထပ်ဆိုတာတောင်းကြီးမဟုတ်ဘူးနော်တတ်လေးပဲဒီမှာဒီလိုလေးတတ်လေးပဲပျော့ပြောင်းလေးပဲဒီတိုင်းလေးထပ်ထားပြီးတော့မှအဲ့လိုလုပ်ရင်ခါးလေးကိုဖြောင်းလေးထားလိုက်ခါးလေးကိုဖြောင်းလေးထားဆိုတော့ဘုံဒါခါးကိုဆန့်ထားလို့ဘုံမှာထိုင်ပြီးတော့ပြောရင်ခါးကဘယ်လောက်ရောက်တော့လဲ3တက်မှတော့ရောက်ပါတယ်ဒါဘုံထိုင်ပြီးတော့စကားပြောရင်နေကောင်းလားပါလားပြောရင်ဘုံခါးလေးကဒီလောက်ပြသွားတယ်အဲ့ဒါတရားထိုင်တော့ပဲဆိုဘုံမှာကြီးခါးကိုဘုံဆန့်လိုက်တယ်နောက်ပေါ်လည်းပဲခါးလေးကိုဆန့်ထားတယ်ခါးလေးကိုဆန့်ထားပြီးတော့ဒီမှာလာပြောရင်ညာလက်လေးဘယ်နဲ့လေးကိုရင်ဝဲထဲမှာထည့်ညာလက်လေးကိုအပေါ်ထပ်တယ်အဲ့ခါလေးစတဲ့အနေထားလေးနဲ့စောစောပြောလို့လူကရှေ့ကိုနည်းနည်းလေးပါသလိုဖြစ်နေတာကိုစိတ်နဲ့ခံစားရရင်ဒီအဲ့တိုင်းလေးအနေထားနဲ့တပြေးဒီလိုလေးရှေ့ကိုငုံလာမယ်ငုံပြီးတော့မှနည်းနည်းတော့လေးဆွဲလေးဒီလိုလေးထားလိုက်ရင်ဒီအောက်မှာမီးညောင်ရိုးလေးကနည်းနည်းလေးစောစောရှေ့ဆိုင်သလိုထင်တာလေးက
ပြန်တက်သွားတယ်အဲဒီလိုကြီးထောက်ဆိုင်တယ်လို့တက်သွားတယ်ဘာလို့လဲနော်ဒါအရေးကြီးတဲ့အပိုင်းကိုပြောတာထိုင်နာပုစရှင်မှားသွားရင်တရားမှတ်လို့အဆင်မပြေဘူးအလုံးနားလေလားပြန်ပြောမယ်တင်မလီကိုထိုင်မယ်တင်မလီကိုထိုင်တဲ့အခါမှာခြေစလုံးတစ်ဘက်ကိုရှင်းနောက်လေးရှင်းထားမယ်ပြီးရင်ခါလေးကိုဖြောင်းဖြောင်းလေးထားမယ်ခေါင်းလေးကိုတည့်တည့်လေးထားမယ်ဘယ်ဘက်လက်လေးကရင်ဝင်ထဲမှာချလိုက်မယ်ညာဘက်လက်လေးကအပေါ်ကနေထားလိုက်မယ်လက်မရင်ထိကျင်လေးရတယ်မထိကျင်လေးရတယ်ဘာပြဿနာမှမရှိဘူးညီနေအောင်လုပ်တာတောင်းတောင်းကြီးနဲ့စိတ်ကိုတင်းတင်းကြီးလုပ်တာနဲ့တက်တောင့်တက်တာလေးပဲနေအဲလိုအနေထားလေးရောက်တဲ့အချိန်မှာနောက်ကမင်းညောင်ယူနာကမင်းညောင်ယူပုံမလားမေဘယ်ရောက်ကယူကထိုင်နေရမှာသူကရှေ့ကိုနည်းနည်းလေးရောက်လို့ပြီးလူကနည်းနည်းတမျိုးလေးလိုဖြစ်နေတယ်အဲလိုလေးဖြစ်နေတာလေးကိုပြန်တဲ့သွားဖို့ဟိုခြေသလုံးတစ်ဘက်ကရှေ့ရောက်နေတာခါတိုင်းနဲ့ထိုင်တာနဲ့ဆိုရင်တော့တပြေးပြေးအဲ့ဒါလေးကိုဒီလိုလေးကဘုံမပြောသလိုတပြေးငုံသွားပြီးတော့ဇာကနေခါလေးကိုလိုပြန်ပေါ်နေတယ်အဲ့ဒီမှာအောက်ကမင်းညောင်ယူလေးကပြန်တဲ့သွားတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ထိုင်ပေါ်တိုင်ကြီးရဲ့အဲ့ဒါပဲအဲ့တော့ပြောမယ်တင်ပလင်ခွေကထိုင်နေပါခါမှဖြောင်းဖြောင်းထားတဲ့ထိုင်ပေါ်တိုင်ကြီးပြီးတဲ့အခါမလုတ်အိန္ဒြေငြိမ်ငြိမ်နေစိတ်တွေမလွဲ့ပါဟောမလုတ်အိန္ဒြေငြိမ်ငြိမ်နေဆိုတော့ဘုံဘုံတို့ဒီမှာအခုထိုင်လိုက်တာအကုန်လုံးကလှုပ်တဲ့နေရာတနေရာမှမရှိတော့ငြိမ်နေတယ်ဟုတ်လားသားငြိမ်နေတယ်ငြိမ်နေတဲ့နေရာမှာလှုပ်တာဆိုတော့ဒီမှာတင်းနေကြကြဝမ်းပိုက်ဖောင်းတာနဲ့ပိန်တာပဲရှိတော့တယ်ဒီကုလုံးမှာဒီချိန်မှာလှုပ်တာဒီတနေရာပဲရှိတယ်ဟိုစိတ်တွေမလွယ်ပါရုပ်အိန္ဒြေကတော့ငြိမ်သွားပြီတဲ့စိတ်အိန္ဒြေကိုလည်းငြိမ်အောင်ထားတယ်အာရှိရစိတ်အိန္ဒြေဘယ်လိုငြိမ်အောင်ထားမလဲဆိုရင်အခုချိန်မှာလေယောဂီကဝိပဿနာရှုမှတ်မှဖြစ်တဲ့အတွက်ကြောင့်စိတ်ကိုဖြတ်စိတ်မွေးလိုက်ရတယ်။ဘာစိတ်မွေးမလဲ။ဖြတ်စိတ်ဆိုတာလေအခုချိန်မှာတဲ့ဒီဘုံလာနဲ့ငါနဲ့မဆိုင်ဘူး။သာသမီတွေကိစ္စနဲ့ငါနဲ့မဆိုင်ဘူး။အလုပ်ကိစ္စနဲ့ဒီအချိန်မှာငါရဲ့တောင်းဝန်ဒီငါလုပ်ရမယ်အလုပ်ဒီရုပ်နဲ့ဒီစိတ်ဒီရုပ်နာပေါ်မှာပဲအမှန်သိအောင်ငါစောင့်ကြည့်ဖို့ငါစောင့်ရှုဖို့ဝိပဿနာမှတ်တဲ့အလုပ်ကငါအလုပ်ပဲဒီချိန်ငါဒါပဲလုပ်ရမှာလို့ကျန်တာတွေကိုစိတ်နဲ့ဖြတ်ချလိုက်အဲ့ဒါအရေးကြီးတယ်နော်စိတ်အိန္ဒြေဆိုအဲ့ဒါကိုပြောတာစမ်းမဲ့ဘယ်သူကဘလောက်ကိုဟာဒီဘယ်သူကဘလောက်မှားတာလဲခုချိန်မှာပစင်သားလေးဖြတ်ချတယ်ဒီချိန်မှာကဘာကြီးပြန့်ရင်ပြတ်သွားပါစေဘာနဲ့မဆိုင်ဘူးငါလောက်ကဒီယုံနာကိုစောင့်ရှုရမယ်အလုပ်ပဲဆိုတာလေးကိုကိုယ့်အလုပ်ကဒီတစ်ခုလေးလိုပဲစိတ်ကိုဖြတ်ကြလိုက်အဲ့ဒါမှစိတ်အိန္ဒြေကတော်တော်လေးညင်အောင်ထားလို့ရမှာဒါကြောင့်မလောက်ဣန္ဒြေငြိမ်ငြိမ်နေစိတ်တွေမလွတ်ပါဆိုတာဣန္ဒြေကလည်းယုတ်တရားကြီးကလည်းမလုံနဲ့တော့တဲ့စိတ်ကလည်းအဲ့လိုဖြတ်စိတ်တွေငွေလိုက်ပါပြီးတဲ့အခါကျတော့ဖောင်းနာပိနာစိတ်ဆိုင်ခါမှတ်ပါယောဂီများဟောဟုတ်လားမျက်စိလေးမိတ်ကောင်းလေးတက်ပြီးပုံစံလေးယူရင်စိတ်ကလေးကပဲပို့ထားမလဲဆိုရင်ဖောင်းနဲ့ပိနဲ့ဟောဒီမှာခုနပြောတဲ့လှုပ်တဲ့သဘောကဒီဝမ်းပိုက်ပဲရှိတော့ချက်တော့ဒီဝမ်းပိုက်ရဲ့အပေါ်အောက်ဘယ်ညာပေါ့ဒီနေရာလေးကိုစိတ်ကလေးကိုပို့ထားစိတ်ကလေးကဒီနေရာပဲပို့ထားအဲ့မှာစိတ်ကလေးပို့ထားပြီးတော့တတိလေးနဲ့ဆိုင်ပြီးတော့ဝမ်းပိုက်ကြီး rising falling ပေါ့ပေါင်းတက်လာတဲ့သဘောလေးကိုသိအောင်ပိန်ကြသွားတဲ့သဘောလေးကိုသိအောင်ဒါကိုမှတ်ရဒီသဘောလေးနှစ်ခုကိုသိဖို့ပဲအဓိကမိမိရဲ့အလုပ်ဒီနှစ်ခုကိုသိဖို့ပဲဟုတ်လားအဲ့တော့စိတ်ကလေးကအရှုကအာယုံလို့ခေါ်တယ်ဝမ်းပိုက်မှာထားရမယ်ဝမ်းပိုက်မှာထားတဲ့အခါဒီဝမ်းပိုက်မှာထားတဲ့အခါကျတော့ဝမ်းပိုက်ကတပြေးတပြေးဖောင်းတက်လာတဲ့သဘောရှိတယ်ပိန်ကြသွားတဲ့သဘောရှိတယ်ဒါလေးကိုကိုသိအောင်မှတ်မှာဒါလေးကိုကိုသိအောင်မှတ်မှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာဝမ်းပိုက်ကိုစောင်းပြီးမှန်ရင်နဲ့ဖောင်းတာကလေသိတဲ့အခါလဲသိလိမ့်မယ်ဖောင်းတာမသိလိုက်ဘူးပိန်တာကျတော့သိတဲ့အခါလဲသိလိမ့်မယ်ဘယ်လောက်ပဲသိသိ
တစ်ချက်တည်းလည်းရတယ်နှစ်ချက်သုံးတည်းလည်းရတယ်ဘာမှမသိသေးရင်လည်းရတယ်ဘာဖြစ်လို့လဲဆိုတော့စိတ်ကအခုမှဒီနေရာကိုစပို့တာကိုကိုယ်စိတ်ကတဏှီကိုဈေးရောက်တဲ့ကိစ္စဆံရောက်တဲ့ကိစ္စအာထုကျော်ရောက်တဲ့ကိစ္စအားတကြဆက်ပြရောက်တဲ့ကိုယ်တော်ငန်းတွေမှာကိုယ်တကားတွေအဘီးတွေအယူတွေအဖို့တွေခေါင်းထဲမှာအများကြီးဆိုတော့အဲ့လောက်အလုံးပြတ်နေတဲ့စိတ်ကြီးကိုဒီတဏှာလေးထဲမှာနေအောင်စုပြီးဆိုတာတော့ချက်ချင်းကြီးတော့ဘယ်လွယ်မလဲသို့တော့မလွယ်ပြီပဲလို့လုံးရောမရဘူးရပါလေစောစောပြောတဲ့ဖြတ်စိတ်အားကောင်းတဲ့လူတွေဟာအရှုကအာယုမြင်မြန်လေးတည်သွားမယ်ဖြတ်စိတ်အားနေတဲ့စိတ်ပြန့်လွင့်အားများတဲ့လူတွေကတော့ဖြည်းဖြည်းချင်းလေးလာမယ်ပေါ့အဲ့တော့နံပါတ်1ပြောမယ်ထိုင်ပေါ်တိုင်လေးစိတ်ကြယူပြီးဆိုရင်မိမိရဲ့စိတ်ကလေးဒီဘယ်ကိုပို့မလဲစမ်းမဖြေပါမကြောက်စိတ်ကလေးဝမ်းပိုက်မှာပို့ပါမယ်ဝမ်းပိုက်မှာပို့ပါမယ်ဝမ်းပိုက်ပို့လိုက်တဲ့အခါစိတ်ကိုဘယ်နားလောက်မှထားမလဲချက်ရဲ့အပေါ်အောက်ဘယ်ညာလေးမှထားမယ်ပြောဘယ်ညာလေးမှထားမယ်အဲ့လိုလေးထားပြီးရင်မှတ်တဲ့အခါမှာဘာကိုသိအောင်မှတ်ရမှာလဲဖောင်းနာနဲ့ပိန်နာကိုသိအောင်မှတ်ရမှာโอเคအဲ့တော့တတိပဋ္ဌာန်စကားနဲ့ပြောမယ်အဲ့ဒါတွေကပြီးရင်ဘုံဘုံစောင့်ပြောနေအကုန်လုံးပါသွားမှာတတိပဋ္ဌာန်တရားနဲ့ပြောရင်အဲ့ဒါကြီးကာယ ानु ပတနာတတိပဋ္ဌာန်လို့ခေါ်တယ်ကာယဆိုတာခန္ဓာကိုယ် ानु ပတနာဆိုတာအစဉ်တစိုက်စူးစိုက်ပြီးတော့တတိပဋ္ဌာန်တတိကတ်တာခန္ဓာကိုယ်ကြီးရဲ့အမူအရာတိုင်းကိုစူးစိုက်ပြီးတတိကတ်ပြီးတော့မှတ်နေတာကိုကာယ ानु ပတနာတတိပဋ္ဌာန်လို့ခေါ်တယ်ဟုတ်ပြီနော်တော့ဒီမှာလာပြီးဖောင်းတာနဲ့ပိန်တာကိုမှတ်တဲ့အခါမှာနောက်တစ်ခုထည့်ရှင်းမယ်နော်ဒီဖောင်းတာနဲ့ပိန်တာဒီအသက်မရှူရဲ့ဖောင်းတာပိန်တာဖြစ်ပါလားဖြစ်ပါဘူးဗျာဖြစ်ဘူးဒါဆိုရင်အသက်ရှူလို့ဖောင်းတာပိန်တာဖြစ်တဲ့အတွက်ကြောင့်နဲ့လူကဘာဖြစ်သွားတယ်လဲဆိုရင်အသက်ရှူတာကြီးကိုအာယုံပြုတ်ပြီးတော့အသက်ရှူလို့ဖောင်းတာပိန်တာပဲအဲ့ဒါဆိုရင်ကတေချာသိအောင်ရှုသွင်းလိုက်မယ်ဖောင်းနေပိတ်နေဒီလိုမျိုးရှုသွင်းတာမျိုးပုတ်ထုတ်တာမျိုးမလုပ်ရဘူးတဲ့ကိုယ်မလုပ်လည်းပဲအသက်ရှုတာကပုံမှန်ရှုနေလားမရှုနေလားရှုနေပါတယ်ခင်ဗျာရှုနေတဲ့အတွက်ကြောင့်သူ့ဖောင်းတာပိတ်တာဒီရှုနေတိုင်းဖောင်းမှုပိတ်မှုသဘောဒီဖြစ်နေလားမဖြစ်နေလားအသက်ရှုလိုက်တဲ့အတွက်ပုံမှန်ရှုနေတဲ့ဝမ်းပါရဲ့ဖောင်းမှုပိတ်မှုကပုံမှန်ဖြစ်နေလားမဖြစ်နေလားပုံမှန်ဖြစ်နေတယ်ကြည်ကြည်မင်းတို့ပဲဖွင့်လာတာကျန်တဲ့လူတွေကမတော့ဆက်ပြီးသိမဖွင့်တာဘူးအဲ့တော့ဖြစ်နေတဲ့အတွက်ကြောင့်နဲ့ကိုကရှုသွင်းလို့ဖောင်းတာပဲမဟုတ်တော့လို့ပိန်တာပဲဆိုရလုတ်ပြီးတော့ရှုသွင်းတာမဟုတ်တော့တာလုံးဝမလုတ်ပါနဲ့အဲ့ဒါဆိုရင်မောပြီးတော့မှတ်မရဖြစ်နေတယ်သူ့ရဲ့ normal life ပုံစံနေနေကြအတိုင်းနဲ့သူကသူအသက်ရှုသွင်းတဲ့အတိုင်းကြီးရနေပြီးတော့မှဝမ်းပိုက်ပဲစိတ်ထားပြီးတော့ဝမ်းပိုက်ရဲ့ဖောင်းတာပိန်တာကိုပဲဒီအောင်မှတ်ပါရှုသွင်းတာတွေမှုတ်ထုတ်တာတွေအသက်ရှုတာတွေကိုမလိုက်ပါနဲ့အဲ့ဒါဆိုရင်အာယုန်တွေများသွားလိမ့်မယ်ဟုတ်ပြီလားတရားပြန်ပြောမယ်ဖောင်းတာပိန်တာစိတ်ဆိုင်ခါမှတ်ပါယောဂီများဒါယောဂီလုပ်ရမယ့်အလုပ်ဟုတ်ပြီနော်ပြီးတော့မှကြည့်နောက်တစ်ချက်စီကံလေးကမနှီးမမြန်ဖောင်းပိန်ဟမ်မှတ်ပြန်တတိထားနောက်တစ်ခုကမနှီးမမြန်လေးဖောင်းပြီးတော့ပိန်နေတဲ့သဘောလေးကိုပဲသိအောင်မှတ်ပါတဲ့မြန်မြန်ကြီးဖောင်းအောင်ရှုသွင်းတာလည်းမလုပ်ပါနဲ့မြန်မြန်ကြီးသိအောင်ပိန်ပုတ်ထုတ်တာလည်းမလုပ်ပါနဲ့သူ့သဘာဝအတိုင်းမနှီးမမြန်လေးပုံမှန်ဖောင်းပိန်တဲ့သဘောလေးကိုပဲသဘာဝအမှန်ကိုသိအောင်မှတ်ပါတဲ့ဝိပဿနာဆိုတော့ရုပ်နဲ့နာရဲ့အမှန်တိုင်းရှိနေတာကိုသိအောင်မှတ်တာလုပ်ပြီးတော့မှတ်လို့မရဘူးနားလည်လားနားလည်တယ်နော်အဲမနှီးမမြန်ပေါင်းပင်ဟာမပြန်တတိတာတဲ့ဒါဆိုရင်လှုပ်ရှုလို့မရဘူးရှုသွင်းလို့မရဘူးမှုတ်လို့မရဘူးသဘာဝအတိုင်းလေးပဲမှတ်ပါနောက်တစ်ချက်ကစလေအစုံ၃ပါးလုံးသိကြုံသိအောင်ပွားဟောစပြီးတော့ပေါင်းလာတာ
နောက်အလေရောက်သွားတာအဆုံးရောက်သွားတာ30လောက်ရှိပါတယ်ဒါလေးကိုနည်းနည်းရှင်းပြမယ်တို့ဒီမှာတကောင်းကနေပုံမှန်ရှုသွင်းနေတဲ့လေတွေကရှုလိုက်ပြီးဒီမှာတကားလည်းဘယ်တဲ့ကိုရောက်တာဒီရင်ရွရဲ့အောင်တာမှာတို့1 byte area နားကို1 byte area အဆက်ကိုရောက်ပြီဆိုတာလေဒီအပေါ်ကရှုသွင်းလိုက်တဲ့အောက်ဆီဂျင်ဝါရောရုပ်တွေကဝင်သွားတဲ့အခါ1 byte ထဲမှာတို့လေတွေရှိတယ်လေသောစိတဝါရတော့1 byte ထဲမှာရှိတဲ့လေတွေကဒီအပေါ်ကလေကဖိလိုက်တယ်လို့အပေါ်ကလေကတွင်းလိုက်တော့ရှုသွင်းလိုက်တော့ပြီးသွားတဲ့အခါအဲ့မှာတွန်းလိုက်တဲ့သဘောလေးပြီးတော့တွန်းရကနေပြီးတော့သူကတင်းတောက်သွားတာကိုဖောင်းတယ်လို့ခေါ်တာသူကတွန်းကန်တောက်တင်းတွန်းကန်တောက်တင်းရောခြင်းတပြီးတွန်းသွားတဲ့အခါကျတပြေးပြေးဝါရောရုပ်တွေကဒီဟာရွေ့သွားတဲ့အဲ့မှာတွန်းနဲ့တင်းတဲ့သဘောလေးကိုဖောင်းတယ်လို့ပြောတာအဲ့မှာစပြီးတော့တွန်းနဲ့တင်းတဲ့နေရာတွေကစဖောင်းလာတယ်နောက်ချက်လောက်ရောက်ရင်အလေလောက်ရောက်သွားပြီနောက်ချက်အောင်စီးစက်နေရာလေးရောက်သွားပြီဆိုရင်အဲ့ဒီမှာဒါဖောင်းတယ်လို့တုံ့မှတ်နေတယ်လုံးလုံးဖောင်းသွားတဲ့ဖောင်းဆုံးကိုရောက်သွားတာအဲ့ဒါကြောင့်ရေညောင်းအောင်တာ1 byte area တွေကလည်း1 byte area မှာစပြီးလေကဖိလိုက်တာနဲ့အဲ့ဒီမှာစပြီးတော့တွန်းနဲ့တင်းတဲ့သဘောလေးကိုစဖောင်းတယ်လို့ခေါ်တယ်တပြေးပြေးနဲ့ချက်လောက်ရောက်သွားတာကိုအလေရောက်တယ်လို့ခေါ်တယ်နောက်ဆုံးချက်အောင်တာစီးစက်နာလေးကိုရောက်တဲ့အထိဖောင်းတင်းသွားတာကိုဖောင်းတယ်လို့ခေါ်တာဖောင်းတယ်လို့ပြောတာလည်းဒါပဲတွန်းနဲ့တင်းနဲ့တောက်တယ်ဆိုတာဒါပဲတခေါနဲ့နားလျောက်တော့ဖောင်းတယ်လို့ပြောလိုက်တာနားလည်လားဒီနေ့နားလည်နောက်နေ့လည်းနားလည်တော့မှဒါ3ရက်ဆိုရင်အလုပ်ပေးရအကုန်လုံးနားလည်သွားလိမ့်မယ်ဒါဒီရှေ့ပိုင်းလေးကိုအဓိကတာပြောနေတာကအဲကြောင့်စလေအစုံ3ပါးလုံးသိကြုံသိအောင်ပွားဒါမူလကမ္မထာလို့ခေါ်တယ်ပြန်ပြောမယ်အခုလက်တွေ့မှတ်တဲ့အပိုင်းကိုတခါလေးသွားတော့မှဖြစ်တဲ့အတွက်ပြန်ပြောမယ်ထိုင်ပုံထိုင်နည်းတွေအားလုံးနားလည်တော့ပြီးထင်ပါတယ်တင်မလေးကိုတိုင်မယ်ခါလေးပြောင်းပြောင်းထားမယ်ခေါင်းလေးတိတ်တိတ်ထားမယ်ဘယ်ဘက်လက်လေးရင်ဝင်နေတဲ့ညာဘက်လက်လေးအပေါ်တင်မယ်ပြီးတဲ့အခါမှာစိတ်ကိုပါတကားလေးဖြက်စိတ်လေးတွင်းပြီးတော့မျက်စိလေးမိတ်ပြီးတော့စိတ်ကလေးက1 byte ချက်ရဲ့အပေါ်အောက်ပင်ညာလေးမှာထားပြီးတော့ဖောင်းတဲ့သဘောလေးကိုဖောင်းမှန်သိအောင်အဲ့မှာဖောင်းတဲ့အခါမှာတချို့တွေကဖောင်းမှန်သိတာလေကိုယ့်အကိုကြည့်တတ်ရင်ဖောင်းတယ်လို့သိလိုက်တာနဲ့စိတ်လေးနဲ့ရွတ်ချင်ရွတ်လို့ရတယ်ဖောင်းနေပိန်ကြသွားတာလေးသိရင်ပိန်နေဒီလိုမျိုးရွတ်လို့ရတယ်မရွတ်တဲ့ကိစ္စမျိုးအဓိကသိဖို့အဓိကပဲဖောင်းရုပ်ပိန်ရုပ်ညီမလို့ပြောင်းချုပ်တတိတဒီဖောင်းတဲ့ပိန်တဲ့ရုပ်တွေကိုသိနေဖို့ပဲလို့အဲ့တော့စိတ်နဲ့ရွတ်ချင်နေရတယ်မရွတ်ချင်နေရတယ်ရွတ်တဲ့အခါမှာတော့ဖောင်းမှန်သိမှဖောင်းတယ်လို့ရွတ်ရမယ်ပိန်မှန်သိမှပိန်တယ်လို့ရွတ်ရမယ်မသိဘဲနဲ့ကြိုရွတ်လို့မရဟုတ်ပြီနော်အဲကြောင့်ဖောင်းတာပိန်တာကိုမှတ်ရမယ်ပြီးတော့မှသူ့သဘာဝအရှိတိုင်းမနှေးမမြန်ပုံမှန်နဲ့ဖောင်းတာပိန်တာလေးကိုပဲသိအောင်မှတ်ရမယ်လုတ်ပြီးတော့ရှုသွင်းတာမဟုတ်တော့တာမလုပ်ရဘူးရပြီနော်ပြီးတော့မှစလေအစုံ3ပါးလုံးစိတ်ကလေးကို1 byte ဒီနေရာထားလို့မငြိမ်သေးဘူးဆိုရင်စပြီးတော့ဒီ1 byte တပြင်းလုံးအချက်ရဲ့အပေါ်နားလေးထားပြီးတော့စပြီးတော့ဖောင်းလာတဲ့နေရာလေးကလည်းအလေရောက်သွားတာအဆုံးရောက်သွားတာအဲ့ဒါလေးကိုလိုက်ကြည့်ရင်တနေရာမဟုတ်တနေရာမှာလည်းသိနိုင်ပါလေအဲ့ဒါမှတ်ရမယ်မှတ်နည်းပဲဘယ်လိုမှမှတ်လို့မရတော့အောင်ဆိုရင်ဒီမှာဘုံတို့လက်ကလေးကိုလေလက်ကလေးနှစ်ဘက်ကိုချက်အောက်ကစီးစက်နေရာလေးမှာလက်လေးကိုထိထားလိုက်တဲ့ပါစီဆိုတော့ဘုရားကြီးကတော့လက်လေးကိုထိထားလိုက်တဲ့အခါကျတော့ဒီကနေဒီကရာလေးစိတ်ကလေးအဲ့တနေရာလေးပဲထားပြီးတော့မလုပ်ရမလဲဒီမှာတပြေးပြေးနဲ့ကြည့်ရှုသွင်းလာတဲ့အခါကျရင်1 byte ကြီးဖောင်းသွားတဲ့အခါကျလက်ကလေးကိုလာပြီးတော့တွန်းတယ်လက်ကလေးနဲ့စီးသက်ချက်အောက်ကစီးသက်နားလေးမှာလက်လေးကိုထိထားရင်ဒီဖောင်းတဲ့သဘောလေးကဒီလက်ကလေးကိုထိထားတိတိသာသာတွန်းတဲ့သဘောလေးအဲ့ဒီမှာသိတယ်အဲ့ဒီလိုသိလိုက်တာနဲ့ဖောင်းနေဒီလိုမှတ်လိုက်ပါတဲ့တခါကြီးအဲ့လက်ကလေးပြန်ပြီးတော့ဒီအသားလေးရော့သွားရင်ပေနေဒီလိုမှတ်လိုက်ပါဒါလေးရပါတယ်အဲ့တော့ဒီအနေထားအရေးကြီးဆုံးဖြစ်တဲ့တော့ဒီအပိုင်းလေးကိုဘုံဘုံတို့ဒီနေ့ဒါလေးပြီးပါတယ်ဒါလို့ဆိုရင်အားလုံးမှတ်နည်းတွေရပါပြီကျန်တဲ့စိတ်ကိုမှတ်တာဝေဒနာမှတ်တာကမှတ်ရင်းနဲ့ပြောတော့မှာနော်မှတ်ရင်းနဲ့ပြောတော့မှာအဲကြောင့်အားလုံးဒီနေ့ကအလုပ်ပေးတရားလေးနာထားတာဖြစ်တဲ့အတွက်
ရှိပိုင်းရွတ်တာလေးတွေကိုဘုံဘုံတကားလေးတိုင်ပြီးနဲ့တစ်ခေါက်စီပဲတိုင်ပြီးတော့ဘုံဘုံတို့စတင်ပြီးတော့မှတ်တော့မယ်မှတ်တဲ့အချိန်မှာစိတ်ဝေဒနာဓမ္မသူ့ပေါ်ရမှတ်တာကိုဘုံဘုံစောင့်ပြီးတော့ပြောပြနေတယ်ကဲအားလုံးလက်ဦးလေးတွေကြည်ပြီးတော့လိုက်ဆိုမယ်အရေးကြီးဆုံးကတော့တရားအားထုတ်တော့မယ်ဆိုရင်ဘုံဘုံတို့ဘဝတန္တရာဆက်ဆက်တုံးကဘုံဘုံတို့ကသိရတော့မသိရတော့ပြင်မာခဲ့ဘူးလေတရားအားထုတ်တဲ့ပုဂ္ဂိုလ်တွေပြင်မာခဲ့ဘူးလေအပြစ်တွေရှိနေအဲ့ဒါတရားမတွေ့တော့ဒါကြောင့်အခုဒီပြီးရင်ဥဒ္ဒုံကြီးချပါမယ်ဘသူ့ကိုရီမန်းကြတော့တာလဲဆိုရင်အားလုံးဒီမှာအပြစ်တွေလွန်ကျူးမိခဲ့ဘူးတဲ့ပုဂ္ဂိုလ်တွေကိုကြတော့တောင်းမှမှာဖြစ်ပါတယ်ပြီးရင်သရုရရကဘာဝနာ၄ပါးရွတ်ပြီးရင်ဘုံဘုံတို့ဒါတရားဆံမှမှာဖြစ်ပါတယ်အားလုံးလိုက်ဆိုမယ်အားလုံးလိုက်ဆိုမယ်အကျော်တို့သည်ဘဝတန္တရာသစ္စာသမယခုဘဝယခုအချိန်တိုင်အောင်တရားအားထုတ်ဖို့သောပုဂ္ဂိုလ်များအပေါ်၌ကိုယ်အမူအရာဖြင့်ပြုမိမှားခြင်းနှုတ်အမူအရာဖြင့်ကဲ့ရဲ့ပြောဆိုပြမမိခြင်းစိတ်ဖြင့်ကြံစီပြမမိခြင်းအပြင်းများရှိခဲ့သောပြမလွန်ကျူးမိခဲ့သောပုဂ္ဂိုလ်တို့အားမြတ်စွာဘုရားနှင့်ကမ္မဋ္ဌာန်းဆရာများအားအတိပိလျှောက်ထား၍ခရောတောင်းပန်ပါဤဖရာခရောလိုက်ပါကိုမတိ၍မိုင်မာ၍တတိတို့၏တန္တရာတစ်လျှောက်လုံးဒီဘဝဒီချိန်ထိပြမခဲ့ပြီးတဲ့ပုဂ္ဂိုလ်တွေကိုဥသုံးညင်ချပြီးတော့ခရောလိုက်ပါကဲခုချိန်ရစားပြီးတော့စိတ်တွေကိုလျှော့ချလိုက်ရုပ်ကိုပြောင်းလေးထားပြီးတော့ဖုံဖုံတိုင်ပေးတာလေးကိုပဲတစ်ခေါက်စီဆိုမယ်နံပါတ်1ဂုဏ်တော်ပွားမယ်ဘုရားကိုအာယုံပြုပြီးတော့ဂုဏ်တော်ပွားမယ်ပြီးရင်အလုံးသတ္တဝါတွေကိုအာယုံပြုမေတ္တာပွားမယ်ပြီးရင်အတုဝကမ္မဋ္ဌာန်းကိုစီးပြမယ်ပြီးရင်သိခြင်းတရားကိုဆင်ခြင်မယ်ပြီးမှယုံနာခန္ဓာကိုဘုရားရှင်တဲ့ကမ္မဋ္ဌာန်းဆရာကိုလှူပြီးတော့တရားမှတ်မှာဖြစ်ပါလေဒီအချိန်တွေကမျက်လွန်လေးချပြီးကိုရွတ်နေတာတွေကိုကိုယ်အတန်လေးကိုတတိကပ်ပြီးတော့ဒီဘုံဘုံတိုင်တာကိုတတိလေးကပ်ရင်လည်းလိုက်ပြီးတော့ဆိုရပါအားလုံးမျက်လွန်လေးချပြီးတော့လိုက်ဆိုမယ်အရဟံဆိုမယ်အရဟံဒုနဗျမသတ္တဝါတို့ဤအလူရောဒနာအဘူဇောမံသမြတ်ကိုခံယူတော်မူထိုက်ပါသောမြတ်စွာဘုရားအရဟံဒုနဗျမသတ္တဝါတို့ဤအလူရောဒနာအဘူဇောမံသမြတ်ကိုခံယူတော်မူထိုက်ပါသောမြတ်စွာဘုရားအလုံးသတ္တဝါတွေကိုမေတ္တာပို့မယ်လိုက်ဆိုမယ်အရှိအနောက်တောင်းမြောက်ဝေရာထအောင်ဒီပါအနာ
အတွင်း၌ရှိကြကုန်သောအလုံးသောတတ္တဝါတွေဘေးရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေကိုယ်စိတ်နှပြကျမ်းမာစွာဖြင့်ချမ်းသာစွာဖြင့်မိမိတို့ခန္ဓာကိုယ်ရွတ်ဆောင်နိုင်ကြပါစေအစစအရာရာစင်ပြေကြပါစေစိတ်ကလေးကိုလျှော့ထားပြီးတော့ရွတ်မှာနော်ဘုံဘုံရွတ်တဲ့အနန္တပဲအာယုံယူကျန်တာလျှော့တာအခုကိုယ်ခန္ဓာကိုယ်ကြီးကိုတင့်တယ်တာမဟုတ်ဘူးအတုပါကြီးဆိုတာကိုသိအောင်တတိကပ်ပြီးတော့ရွတ်မယ်ရွှင်ရင်းတဲ့ကိုစိတ်ကပြော့နေရမယ်နော်စိတ်ကလေးရလျှော့ချပြီးတော့တိုက်ဆိုမယ်ငါဤကိုယ်မှာနတ်သားမွေးပြိုင်မြေခိုင်လာစွာကောင်းရာမမြင်သံမေသာရှိဝိညာဉ်ရှိ၏ရှိသည်လည်းနဲ့ခြေအသည်နှင့်သွားလေအထွေအရေးတမျိုးညီနာဆိုသည်အသောအပေါင်းကြီးပါတကားဟုတ်ပြီဒီတခါကိုယ်တရားအမထုတ်ခင်မသိသေးလို့အထုတ်ရတာပဲဆိုတာလေးကိုတတိကသိခြင်းတရားကိုတတိယအောင်သိခြင်းတရားလေးပါဆင်ခြင်ပိုင်လိုက်ဆိုအာတိတတိလေးတစ်ချိန်ချိန်မှာမဟုတ်ချသိရမည်ငါဤအသက်ရှင်ခြင်းသည်မမြဲလေးစွာတကားသိခြင်းသည်သာမြဲလာပြီစွာတကားငါဤအသက်ရှင်ခြင်းသည်သိခြင်းတည်းအဆုံးရှိခြင်းစွာတကားမသိခင်မှာဘာဝနာကောင်းစွာပွားပါမည်ဟုတ်ပြီအတ္တနဲ့ခန္ဓာကိုဘုရားရှင်နဲ့ကမ္မထဆရာကိုလူရအောင်လိုက်ဆိုမယ်တရားတော်ဤတရားတော်ဤပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားတရားအားထုတ်နေသမျှကာလပတ်လုံးတပည့်တော်ဤအတ္တနဲ့ခန္ဓာကိုယ်ကိုမြတ်စွာဘုရားနှင့်ကမ္မထမ်းဆရာများအားလူဒံပါဤအရှင်ဘုရားမျက်တော်လေးချပြီးတော့ဘုရားတရားနာကိုရည်မှန်းပြီးကိုယ်ယုံနာခန္ဓာကြီးဥသုံးငြိမ်ချပြီးတော့လူလိုက်ပါဥသုံးငြိမ်ချပြီးတော့လူလိုက်ပါဟောဆွလို့မရစိတ်ကလေးတွေလျှော့ချလိုက်တော့
Sunday, Mammy, Sage, only and some your being, Alo, so of your dime, Alo Sabi, Demalin, Quid, Time, Kali, Yamio Dame, only daily Tame, so of your dining domain, Demalin, Quiga, Tiny Ba, Kama, Pyong Pyong Ta, Bella Linia Lily, Yingwedema, Bellaga, Oga, Yabaga, Daga, Watime. Only your dead army. Malo Italy, Yin, Stately, Maluemba, City de Piacha like do, DJ Manga, Loka, Jonena, Amandi, or Shiu de Wibadana, Lope, Jana, Manebuji, Mamasaimu, Tinai, Walao Chinigo, Pianai Bazi. Yasi, make her bound there by one Masikota. Seka one by my bullet no. Say out lobby say, pound up, Peda, say Saika, Mapa Yogi Nyari. One by the pound that la in the bowling go, Pauman the Mapa. Pauman the Dorea, say Linet, pound no, join the yellow Yama. But you say that Tibo Bedoma. Diga Tibu Iji Pane Pino Yodio Dine Pine City Nejolema Talia Mama Nive Piedaba to the Bawa Dai Taya Mani Manyan Hombi Mabian the Dita to the Bawa Dai Mani Manyan Pombido Baby got Jarin the body movie. The Almayama Piabari. The Jenzori Manyavani Kosika Ilida Ayobi Degania Kuma Vibadana Ayobo Satina Piede Rajaone Lova Mapa Madama Lova Lojan City Mamaya Bune Kayam to the Bawa, die Mani, Manyan, Pombi, the body way, the old Mapa, the general should be pounded of Mamapane, Moto be needed of Mamapane. So, what your die, we badana Masra, Kana Kurega, Yodiana Diali, to the Bawa, Ama, then Pinina, Ama, and I deep out, South Shuda Piabari. Pauna Bena DJ, now the chat, Poti Vedana, Sale, So, Tombalo, Tinjo, Ti Amwa. Pomo the Lord Yotare. The house is semi young, leading now over nine, Penama secretly, and a ginger Tamaleswe. She knew it up, Chay, Bona Lima, Sego Tabi, Ediane. Bienga wa yo diga one by the ali sabi pige grama one by the aliga near you got a donne town pound the body erima subject by any near the sabi sa pound liu yellow net gigi the say it so we should know yale area in the channel only now your bona chile area name of the check on a season tea. How dead was the body she shall see that Nadia Pounders or Madovia could be already. The up one by area, Chatanania, Chatanati, so be the key, the channel of the chat, be the body. Sadly, a soldier, Sabido, Donne pounded the body, lay out of the body, be all. Salty out of the morning, telling Biora. Pain at the diamond, pain at the warning, to other to be pain on shoes or the $12 of Pinamo, the shoes, the shopping the Romeo Babe, Tali will tea of Madame Pibale. Ye ji lo ga do mani man myan tawa wa aman dai phong pai ni da lo ti aw mat me
le a so do malo sa le a so don't jet do mo say cái điều anh ta đi mà lại đi đấy cái này là say đi à thoát an nhẹ bị đâu cái đi nhẹ đi mà super pola vào lên mày sa le so mà lên ngã sa đó đi này le bất tiêu nó cả đen lại thằng nhiều cái gì này le đi gì mà le đi à so nhiều đó đi này đi thà ra mà an nhẹ đấy chỉ mà lo vào mất đi mà tia vào mà lo vào mất đi và hoàn đại đi về tia mà chỉ mà hello tia mà là bao nhiêu về mà là này thì cho thì nó mà nó bao nhiêu mà này bao nhiêu xin đâu này nó đi về mà đi về cái vùng sâu sâu mà nhiều thì chiếu biểu bảo này hello mà lại đâu mà xây đi này mà dục ý bao nhiêu cái nhiều đi tụi mà đi đến nhìn đó này tụi bao nhiêu bị dục gì mà lực biểu chụp thì thà này tụi bao nó để yoga này mà nhìn mà lúc đi đem bao nào tụi bao bị đã này chụp biểu biểu sinh đó nắm chắc tự bỏ là để dùng đi thì là bị dục sửa bị bỏ là mà nếu mà nhìn nó tất nhiên là đi dùng đi về bao này bị này cái gì đó mồ tụi đối dùng đi ai sắc này chiều khâu này cái chất nhiên chỉ biết đó dùng để đi bỏ là chất nhiên chỉ biết đó xây dựng lại điều về xây khâu này bỏ là chất nhiên khâu này xây khâu này chỉ biết đó xây để đi bỏ là xây để chất nhiên khâu này là chất nhiên chỉ biết đó anh đi chơi ai đối dùng đi ăn là đi ăn rồi dùng để xây sắc này họ dùng đi xây đi biểu chụp hoặc đi dùng để xây đi biểu bỏ là bỏ đi dùng để xây đi để chất nhiên về biểu khâu đó thì đâu vậy mà nếu mà nhìn từ xa thế nào thì người đồng hồ sắc này dùng họ xây họ giúp để xây để đi phiền lại bỏ lại chụp lại biểu lại phiền lại bỏ lại chụp lại biểu lại thì đâu gì thì đâu đi một tí họ nó cái này này mà xong mất thế đó mà ăn câu này phong này xa nhiều đâu mà phong này nó xa đi lại nhiều đấy cái mà về phim nhận đoán này thì phong này nó tí cái gì này cái mà về phim nhận đoán này leo phong là tí leo nó chỉ là một hộ mũ này giúp cái gì leo xem với nhau là leo nhau là đấy phong này nhiều thì đấy phim nhận đoán tí cái gì này phim nhận đoán này nào rồi phong này nó mà nào sinh ra nào thì mà giao đoán đấy phong yêu bị đấy vậy sau đó dùng thì mẫu đầu đấy ở đây thì bỏ là để dùng thì vậy thì mà phim bị là chết nhất đó đấy thế là phong này bị đòi bây giờ bây giờ này đi đấy về tất nhiên bây giờ dùng họ sinh họ anh mà chung nhau biết nào dùng để sinh thì bỏ anh mà chung nhau biết nào để mà dùng họ thì dùng họ sinh họ dùng để sinh thì nó cũng vậy đây chả phim thì để nó bỏ một tí ỏng mà đã màเราพ้องนาเป็นอะไรยังมันอะไรไอ้ตัวบอดี้ตีออกมาด่าใช่ไหมเจ้าแม่ยูแม่นี้เราได้ทำหัวว่าโอ้บีอ๋อมันอะไรเราพ้องนาเนี่ยเป็นอะไรมันนี่อะไรตัวต่อเลยไปสอดมีตัวดูโยกีရဲ့စိတ်ကရေထဲမှာပျော်နေတဲ့ငါးတကောင်ကုန်းပေါ်မှာဆင်းနေလိုက်သူမျောနေကြနေရမဟုတ်တဲ့အခါကျတော့သူကမပြည့်တယ်တစ်ဖြတ်ဖြတ်နဲ့ခုံနေတယ်တစ်ဖြတ်ဖြတ်နဲ့ခုံနေတော့ခုံရင်ကြာရင်ကြာလာတဲ့အခါကျသူတပြေးပြေးမောသွားတဲ့အခါနေအောင်လေးနဲ့ထွက်လာမယ်ဆိုရင်ငြိမ်သွားတာတခါတလေငြိမ်သွားလိုက်တဲ့ငါးကြီးတည်သွားပြီတော့ထင်တော့ဒီငြိမ်သွားတယ်ဒီသဘောတိုင်းပါပဲတဲ့ဥပမာလေးတို့ရုပ်တွေတို့စိတ်တွေဟာသူ့တဘာဝတိုင်းရှိပြီမဲ့လို့ဒီတဘာဝတိုင်းရှိတဲ့ရုပ်ကိုအခုဟောင်းနာတဲ့ပိဏာနေရာလေးကိုစိတ်ကလေးကိုထားတဲ့ဆိုရင်မဲ့လို့ကိုယ့်ရဲ့အာယုံကအခုမှဝိပဿနာအာယုံနဲ့တွေ့တာကိုရည်ထဲမှာပြောတဲ့ငါတို့ပဲကိုယ်ကလည်းတနေ့မိုးနေမိုးချုပ်သာသမီကိစ္စနဲ့ဒီအာယုံတွေရောက်နေတယ်စီဝါရေးကိစ္စနဲ့ဇီရောက်တဲ့ကိစ္စနဲ့ကုန်ပစ္စည်းမှာတဲ့ကိစ္စနဲ့ကုန်ပစ္စည်းပို့မဲ့ကိစ္စနဲ့ဒီထဲမှာပဲစိတ်တွေကကိလေသာအာယုန်တွေနဲ့လေနေတဲ့အခါဘုလိုတင်္ဂါစားမှာဟောဆောတော့ပြောတဲ့ဒီတွေကငါကုန်းပေါ်တင်တော့ခုံနေသလိုပဲဘုဒီစိတ်က
အခုဆိုရင်ဘုံပြောနေတာတော့မှစိတ်ကထွက်သွားတာလေရှိပါလိမ့်မယ်တရားရောက်ကြောင်းတစ်ခုခုကြောင့်တွေးတာမျိုးလည်းရှိမယ်စဉ်းစားတာလည်းရှိမယ်စိတ်ကူးတာလည်းရှိမယ်ရှိပါစေတဲ့ဟောင်းတဲ့ဝိညာဉ်ကိုမှတ်ရမယ်လို့ဆိုတော်လေပဲတဲ့အဲ့ဒီစိတ်တွေပေါ်လာရင်လည်းပဲအဲ့ဒီစိတ်တွေကိုသိလိုက်ပါတွေးလိုက်တာလေတွေးသည့်စိတ်တွေကိုတွေးတယ်ဒါလေးကိုသိတာနဲ့မှတ်လိုက်တာနဲ့အတွေးစိတ်တွေကချက်ချင်းရောက်သွားတာလည်းရှိမယ်မတွေးတော့ပဲနဲ့သိစိတ်တွေရောမတွေးတော့ဘူးဆိုဘောနာမင်းနဲ့ပြန်မှတ်တာလည်းရှိမယ်ဟောအဲ့လိုမျိုးစိတ်ကထွက်သွားလိုက်ဘောနာမင်းနဲ့ပြန်လာလိုက်ဒီလိုမျိုးလေးနဲ့ဖြစ်ပါလိမ့်မယ်အရှင်မင်းကဘောနာမင်းနဲ့တပိတော့ရဲ့လုံးရမယ်လုံးမဟုတ်ဘူးလားအဲ့တွေးတဲ့စိတ်တွေမှတ်တော့ဘာအကျိုးရှိမှာလဲအကျိုးရှိပါလေဘောနာမင်းနဲ့မှတ်နေရကနေတွေးနေတဲ့စိတ်ကလေးကိုလွတ်တာရင်အဲ့တွေးစိတ်ကြီးကစံမျောကြီးလို့ဖြစ်သွားတယ်အဲ့တော့တွေးတဲ့စိတ်တွေကိုတွေးတယ်မှတ်နိုင်တွေးတဲ့စိတ်ကလေးဟာသူလည်းပဲဆိုတော့ရုပ်လိုပဲစက္ကန့်နဲ့ဖြစ်ပြသွားတာကိုကိုယ်တိုင်သိပါလိမ့်မယ်အဲ့လိုသိအောင်မှတ်တာကိုကြတော့စိတ်ကိုမှတ်တာဖြစ်တဲ့အတွက်စိတ်တာနုပတနာတတိပဋ္ဌာန်ကိုခေါ်ပါလေအဲ့ဒါလေတရားမှတ်နေတာပါဟောခုနကဘုံကာယ ानु ပဒနာတတိပဋ္ဌာန်မှတ်တာကိုပြောတယ်ဟိုယောဂီရဲ့စိတ်တွေးရင်တွေးတယ်လို့မှတ်ပါစဉ်းစားရင်စဉ်းစားတယ်လို့မှတ်ပါစိတ်ကူးရင်စိတ်ကူးတယ်လို့မှတ်ပါလို့ပြောလိုက်ပြီးယောဂီတွေးစိတ်လေးတွေစဉ်းစားစိတ်လေးတွေပေါ်လာပေါ်ရင်အဲ့လိုမှတ်လိုက်တော့တဲ့မှတ်တဲ့ရွေရကခုနဖောင်းရုပ်ပိယုံညီမလို့ရောက်ချုပ်တတိတာဆိုတဲ့နိုင်ဖောင်းရုပ်ပိယုံတည်းရဲ့မညီမလို့ဒီနေကိုဖြစ်ပေါ်ချုပ်ပြတ်သွားတာသိအောင်မှတ်တယ်လို့ပဲဒီစိတ်လေးပါနေပဲစိတ်ရလည်းပဲပိုးတော်မှပြတ်တာမြန်နေတယ်တွေးတယ်ဆိုတာဒီမှတ်တာကအခုတွေးတာကဒီဟာတွေးနေနောက်တစ်ကြောင်းပြန်တွေးနောက်တစ်ခုပြန်တွေးနေတွေးစိတ်အစဉ်တန်းကြီးရဲ့ပေါ်လိုက်ဖြစ်လိုက်ပြက်လိုက်နောက်စိတ်တွေပေါ်လာနောက်စိတ်တွေဖြစ်ပြလိုက်တယ်အဆုံးနိုင်တဲ့စိတ်ရဲ့စိတ်ဟောင်းစိတ်တစ်တွေလည်းပတ်တာလေကိုသိထိုင်နေအဲ့ဒါပြီးဖို့ရန်အတွက်စိတ်ဓာတ်နုပဒနာတတိပဋ္ဌာန်မှတ်တယ်လို့ခေါ်တယ်ကဲကိုယ်စိတ်ကိုသိနေတာကဝိပဿနာမှတ်နေတာဖြစ်ပါလေအလကားဖြစ်သွားတာတခုမှမရှိဟုတ်ပြီအခုတော့ချိန်လေးမှလာယောဂီဝရိယလေးထပ်တယ်လေငါပိဏမတိတဲ့ကိုတွေးစိတ်ဝင်သွားတယ်ဘိုးကကြိုးစားမယ်ဆိုပြီးတော့ဒီဖောင်းတာနဲ့ပိဏပဲစူးစိုက်ပြီးမှတ်ပါအဲ့လိုပေါ်ပဲနဲ့ဖောင်းနေတွေးတဲ့စိတ်ကပြီးသွားပြီပျောက်သွားပြီကိုကအဲ့ဒါကြီးတွေးတယ်လေဟိုမရှိမလားကြီးပြန်မှတ်မှာမဟုတ်ဘူးအဲ့တော့ဖောင်းတာမှတ်တယ်စိတ်ကဝင်လာတယ်ပိဏမတိနိုင်ဘူးဆိုရင်နှစ်ခုလေးကတစ်ခုမှတ်လို့ရသေးတယ်တော့ဝရိယကျသွားတာလို့ခေါ်တယ်အမှတ်လွတ်သွားတာမျိုးခေါ်တယ်အဲ့ဒါပြန်ချက်တာပါဖောင်းတာနဲ့ပိဏပဲပြန်မှတ်ဘာဖြစ်လို့လဲဆိုတော့ဘုံပြောနေတာဖြစ်တဲ့အတွက်ယောဂီရဲ့စိတ်ကအခုချိန်မှာစိတ်ရဲ့ပြန်မှုတွေးတော်မှတော်နေသေးတယ်ဒါကြောင့်စိတ်ကိုအကြိုင်းမှတ်နေရတာမျိုးဒီချိန်မှာသိမရှိဘူးဒါပေမဲ့သိတော့သိရမယ်တွေးရင်တွေးမှတော့သိရမယ်စဉ်းစားရင်စဉ်းစားမှသိရမယ်အဲ့စိတ်ကလေးကိုသိတဲ့အခိုက်အတန့်လေးရတယ်စိတ်ကိုမှတ်နေတာဖြစ်တဲ့အတွက်စိတ်တ ानु ပဒနာတတိပဋ္ဌာန်ကိုခေါ်ပါတယ်ဒါလေးကိုခဏလေးကြိုးစားမှတ်ကြည့်ပါကြိုးစားလိုက်ပါဦးအပြင်းသားနေပါလေလူတွေစဖို့ဖိတ်ထားပေးပါ
กูมันนี่เนี่ยပဲဟောနာပိဏမှန်လိုက်တွေးစိတ်တွေပေါ်တော့တွေးစိတ်မှန်လိုက်ဒီတစ်ခုကအလေးကြလို့ဖြစ်နေတတ်ပါတယ်သို့တော့ဖြည့်စီအားကောင်းရင်တော့ဟောနာပိဏမှာခဏလေးဆိုမဲ့တော့စိတ်ကရည်တတ်သွားပါလိမ့်မယ်အဲဒီမှာတတိပဒံတရားနှစ်ပါးမှတ်နေတဲ့အချိန်မှာပဲနားကလည်းပိတ်ထားလို့မရတော့ကြားနေရတယ်နှာခေါင်းကလည်းပိတ်ထားလို့နားနေရတယ်အဲဒီမှာနှာခေါင်းထဲမှာနတ်တကုဆိုးဆိုးဝါးဝါဝင်လာရင်လည်းကိုယ်ကနှုတ်နေနေတဲ့အခါကျတော့ဟာဆိုပြီးတော့ရက်သွားတတ်ပါတယ်အဲဒီမှာလည်းတောကဒေါသနဲ့ဝင်သွားတတ်ပါတယ်တောကလည်းမဖြစ်နဲ့ဒေါသလည်းမဖြစ်နဲ့နှာခေါင်းရဲ့သဘာဝကအနတ်ကိုသိတာပဲလေကောင်းတာလည်းသိတာပဲမကောင်းတာလည်းသိတာပဲအဲတော့ကောင်းတဲ့အနတ်မကောင်းတဲ့အနတ်ကိုခံစားမနေပဲနားရင်နားနေနားနေနားနေမွေးမွေးတယ်မွေးတယ်မွေးတယ်ဒါပဲနားနေလို့သိတယ်နားသိစိတ်လေးမွေးတယ်လို့ဆိုတယ်မွေးသိစိတ်လေးရတယ်ဖြစ်ပြတ်သွားတာပဲရဲတာခိုင်တာဘာမှမရှိဘူးဒီသဘောလေးသိအောင်မှပြီးပြီးရင်ပြောက်သွားတာပဲလေအနန္တလေးပြောက်သွားတယ်ပြောက်သွားတာပဲပြီးရင်ပေါင်းလာတဲ့မိန်တာပြန်သွားပေါ့နားနဲ့ကြားရင်လည်းဒီတိုင်းပဲကိုယ်ကမှတ်ကောင်းနေတယ်နောက်ကအတန်ကြီးကြားနေမှတ်လာခဏလေးဒီတန်ကြီးလည်းလိုက်မသိလိုက်တာစသည်ဖြင့်ကိုယ်အလုံးမပြီးဖြစ်တတ်တယ်ဖြစ်နိုင်တာနဲ့တောကနဲ့ထောသားနဲ့ဝင်လာတတ်တယ်မဖြစ်ပါနဲ့နားရှိလို့ကြားတာပဲသူ့တဘာဝနားကိုဘယ်သူမှစကုန်ကြားနေတာဒါကြောင့်နားရှိလို့ကြားတာဒီကကြားနဲ့ကြားသိစိတ်တွေပေါ်မှာဖြစ်ပြသွားတာမရှိဘူးပဲနဲ့အတန်ကောင်းတာမကောင်းတာနားကြီးတာမကြီးတာတွေလိုက်ခံစားရင်တောကဒေါသတွေနဲ့ဒီထဲမှာနေထွက်နေနေပြီအဲ့တော့တဘာဝရှိတိုင်းကြားရင်လေကြားတယ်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 လို့သိတဲ့ကြားသိစိတ်တွေကိုဖြစ်ပြသွားတာသိအောင်မှတ်လိုက်ရင်အဲ့ဒါယောဂီအတွက်သဘာဝရှိကိုသဘာဝအတိုင်းသိအောင်မှတ်တာဓမ္မာနုပဒနာတတိပဋ္ဌာန်လို့ခေါ်ပါလေအကြားဓာတ်တွေကိုသိတဲ့ကြားသိစိတ်တွေဖြစ်ပြသွားတာသိရင်လည်းတရားမှတ်လိုက်တာပဲအဲ့ဒါကိုဓမ္မာနုပဒနာတတိပဋ္ဌာန်လို့ခေါ်ပါလေအဲ့တော့ပြန်ပြောရင်ယောဂီမူလကပ္ပတံပေါင်းနာနဲ့ပိဏံမှတ်တယ်မှတ်ရကနေပြီးတော့စိတ်ကလေးကမငြိမ်သေးတော့ဖြတ်စိတ်ကလည်းအားနေတော့စိတ်တွေထွက်သွားရင်မှတ်စရာမလိုတော့ရင်ထွက်မှလေးပဲသိလိုက်ပါမှတ်ပါအောင်ဆိုရင်တွေးရင်တွေးတယ်တွေးတယ်စဉ်းစားရင်စဉ်းစားတယ်စိတ်ကူးရင်စိတ်ကူးတယ်စသည်ဖြင့်အဲ့လိုလေးမှတ်လိုက်ရင်နံပါတ်1သိစိတ်လေးကြောင့်ငါဖောင်းတာလည်းပြီးနာမှတ်တာစိတ်တွေထွက်သွားတော့စိတ်တွေမှတ်နေရတာပဲလို့သိစိတ်တွေဝင်လာရင်သိတယ်သိတယ်အဲ့သိတဲ့စိတ်တွေလည်းဖြစ်ပြတော့တယ်သို့တော့သိတယ်လို့မှတ်ပြီးရင်တော့တဲ့မူလကမ္မထာဖောင်းတာလည်းပြီးနာပြန်ပြီးတော့မှတ်ပါညောလည်းကြတယ်မပြီးနိုင်မစီနိုင်ဘူးလို့တွေးတယ်မှတ်ရတယ်အတွေ့အကြုံတစ်ခုတစ်ခုပေါ်လာမဆုံးနိုင်ဘူးဆိုရင်လည်းကိုယ့်ကိုစိတ်ပြတ်သွားတယ်ဒါကြီးပဲမှတ်နေရတယ်
တော်ပါပြီဆိုပြီးတော့စိတ်ပြတ်သွားလို့လည်းပဲအဲ့မှာမမတ်ချင်လို့လာရှိတယ်အဲ့စိတ်ပြတ်နဲ့ပြတ်နေတဲ့စိတ်ညစ်နေတဲ့စိတ်တွေကိုစိတ်ညစ်တဲ့စိတ်နဲ့ပြီးပြီးရင်ဖောင်းနေပြီနဲ့ပြန်သွားတယ်လွန်လွယ်ပါတယ်အဲ့တော့စိတ်နဲ့ရုပ်နဲ့စိတ်လဲကြပြီလို့မှတ်နေရတယ်ပါလေဒါကြောင့်စိတ်ကိုတည်တာစိတ်ဓာတ်နုပဒနာတတိပဋ္ဌာန်မှတ်နေတာတချို့ကလေဟိုရေဖောင်းလာပြီးတော့မှတ်လို့ရအောင်ပြီးတော့စိတ်တွေပဲလိုက်မှတ်နေရတယ်ဘယ်လိုလုပ်မှမအောင်မသိဘူးဘယ်လိုမှမလုပ်နဲ့အဲ့ဒီစိတ်ခါတိုင်းကိုတည်တာကိုအခုတတိကလို့တည်တာဝိပဿနာဆိုတာစိတ်ထင်ရှားရင်စိတ်ကိုမှတ်တာရုပ်ထင်ရှားရင်ရုပ်ကိုမှတ်တာဖောင်းလာပြီးတော့ဆိုတာကရုပ်ကိုမှတ်တာတွေးတာစဉ်းစားတာဆိုတာစိတ်ကိုမှတ်တာလို့စိတ်ကိုသိရင်လည်းပဲစိတ်မှာဖြစ်ပြသွားတာသိနိုင်တယ်ဒါကြောင့်စိတ်ထင်ရှားရင်စိတ်ကိုမှတ်ရုပ်ထင်ရှားရင်ရုပ်ကိုမှတ်အခုလောက်လေးမှတ်လာရင်လည်းခန္ဓာကိုယ်မှာပူရာလေးတွေအေးရာလေးတွေရတော့ပြီနော်ခြေတော့ကကျင်တာလို့ဒူရောနာတာလို့ဒူလူတွေစစ်နဲ့စဖြစ်လာတယ်အဲ့ဒီမှာစိတ်မငြင်းနေစိတ်ကဖောင်းတာပြီးတာကြတော့မနေထားနေရတာမထွက်အောင်မနေထားနေရတာဟိုခန္ဓာကိုယ်ဝေဒနာလေးတွေစစ်လာပြီးမခံနိုင်အောင်ဆိုရင်အလုံးလုံးစိတ်ကအဲ့နာရောက်နေတာဟိုမှာပေါ့ခြေတော်ကကျင်းနေပြီကျင်းတဲ့နေရာပူနာလာလေးစိတ်ကအဲ့နာရောက်နေတော့ဘောနာပြီးတော့မှစိတ်မနေဘောတယ်မကျင်းနိုင်ကြတာဘဘအောင်လိုရောက်နေတာအလိုရောက်နေတော့အဲ့ဒါကိုကျင်းတဲ့သဘောလေးကိုခံစားတာဝေဒနာလို့ခေါ်တယ်အဲ့ဝေဒနာကိုလည်းပဲတဲ့တိအောင်စူးစိုက်မှနိုင်ကျင်းတော့စိတ်မငြင်းနဲ့နာတော့စိတ်မငြင်းနဲ့ကျင်းတဲ့နေရာရောက်နေတဲ့စိတ်ကလေးကိုဝရိယစိုက်တတိလိုက်ဖြစ်ခတ်မြင်အောင်ရှုရဝရိယကိုတင်လိုက်ပါဘုတင်တယ်တတိကိုပို့ကနိုင်ဘာဖြစ်လို့လဲသူကကျင်တဲ့နေရာမှာစိတ်ကရောက်နေမိတာဖြစ်တယ်လို့ကိုယ့်အတွက်လည်းအခွင့်အရေးတစ်ခုရတယ်လို့အောင်ပြီအဲ့ဒီနေရာကိုမဖြတ်ပြတယ်မဖြတ်လိုက်တဲ့ဘာမှမလဲကျင်နေတဲ့သဘောလေးကိုနေရာမှာရောက်နေတဲ့စိတ်ကလေးကိုဝရိယနဲ့တတိတင်ပြီးတော့ကျင်နေကိုခံစားတာကိုသိတယ်မနိုင်နဲ့နားတယ်စူးစိုက်မှတ်နိုင်အဲ့ဒီမှာကျင်နေတဲ့သဘောနားနေတဲ့သဘောဟာလေဒီတိုင်းတစ်မျိုးနဲ့ဖြစ်နေတာမို့တိုးသွားပြီးတော့ပို့ပြီးတော့ကျင်လာရင်ကိုသိနေတယ်နည်းနည်းလေးရှင်းမတိုးတော့ဆိုအလုံးကြီးတော့ခဲကြီးတော့ပြားကြီးတော့ဖြစ်နေတယ်ကိုသိတယ်အားလုံးဘယ်နဲ့ရောသွားတာဆိုလေကိုသိတယ်သိလိုက်တော့ဘာအကျိုးရှိတယ်ဟာခံစားနေရတဲ့ဝေဒနာဆိုတော့လေမမြင်ပါလားစက္ကန့်နဲ့တိုးလိုက်ရိုးလိုက်ပြောင်းလိုက်ပေါ်လိုက်ဖြစ်လိုက်ပြန်လိုက်သိနေတာပဲသိသွားရင်အဲ့ဒီမှာဝေဒနာနုပဒနာတတိပဋ္ဌာန်ကိုခေါ်တယ်ဝေဒနာကိုစိုးစိုက်သိလိုက်တဲ့အကျိုးကဒီဝေဒနာရဲ့မမြင်ဘူးဆိုတဲ့အနိစ္စသဘောကိုချက်ချင်းကိုယ်တိုင်တွေ့သွားတာဒုက္ခဆင်းရဲလိုက်တာဆိုတာလေကိုယ်တိုင်တွေ့ဘယ်လိုတွေ့လဲတာမန်နာရာလေးကိုသိတာမဟုတ်တာမန်ကျင်ရိုးရဲချင်းစီအရေးထူနဲ့အရေးပါအရေးထူအဲ့ဒီတစ်စက်ရိုးရဲချင်းစီအဲ့ဒီအထီကိုနားလဲဆိုလဲကိုသိနေတယ်ဒါကြောင့်ဟိုဒုက္ခဆိုတာမှန်လိုက်တာစာရင်းဒုက္ခနာကိုမှတွေ့တယ်ဒုက္ခနာကမရှိတော့မှတော့မသိဘူးရှိတော့မှတော့တကယ်သိတာပဲကိုယ့်ကိုကျင့်တတ်သွားတယ်အနန္တကိုကလေမနာခြင်းဘူးမကျင့်ခြင်းဘူးသူကနာနေတယ်ကျင့်နေတယ်ဗျာကိုဖြစ်နေတာတခုမှမဖြစ်ဘူးသူဖြစ်နေတဲ့သဘာဝကိုပဲကိုယ်လိုက်သိနေရတယ်ဆိုတဲ့အနတ္တသဘောအဲ့ဒီဝေဒနာမှာပဲတွေ့သွားနေတယ်ဒါကြောင့်ဘုယောဂီတော်တော်များများမှတ်နေကြမဟုတ်တဲ့ယောဂီတွေဆိုရင်ဝေဒနာတစ်မျိုးမဟုတ်တစ်မျိုးနေဆက်နေပါပြီအဲ့ဒါကိုမငြင်းဝေးပါနဲ့မကြောက်ပါနဲ့ငါကံကောင်းလိုက်တာခါတိုင်းငါတဏှာကြီးထိုင်တာတော့ငါခန္ဓာကိုယ်မှာဘာခံစားလာမှငါမသိဘူးဘယ်သိလဲတတိမှမကတ်ဘူးငါတတိမဲ့ရှုမှတ်လိုက်တော့ကြည်စမ်းစကားနဲ့ဖောက်ပြန်နေတာငါသိနေပြီအဲဖောက်ပြန်နေတဲ့သဘောကိုခံစားနေရတယ်လေငါသိနေပြီင
ဝရိယဆိုင်မှာပဲတတိချက်လိုက်ဆရာတော်ပြောသလိုဒီခံစားချက်တွေကဘလို့ဖောက်ပြန်ပြီးဘလို့တိုးဘလို့ရော့ဘလို့ဖြစ်ဘလို့မြတ်သွားတာလဲငါသိအောင်မှတ်မယ်ဝေဒနာပေါ်လာအရေးကြီးဆုံးကဝရိယတရားနောက်တစ်ခုကသိခါရဘယ်လိုသိခါလဲဒီဝေဒနာပေါ်မှာသိခါရောက်ကဆင်းရဲဆူရင်တော့ရင်ပြောရင်သိခန္ဓာကအရေးကြီးဘူးအဲ့ဒါကသိခန္ဓာမဟုတ်တကယ်သိခန္ဓာကခန္ဓာကပြတဲ့ဆင်းရဲကိုသိခန္ဓာမှာအဲ့ရပါစီဆိုပြရသိခန္ဓာရဲ့နိဗ္ဗာန်ရောက်တယ်အဲ့ဒါမျိုးခန္ဓာကပေါက်ပြန်နေတာကိုသိခန္ဓာခဏလေးသိခန္ဓာမှာပြီးတော့မှာခဏလေးပြီးတော့ခဏလေးသိခန္ဓာခြင်းဝေဒနာရဲ့စက္ကန့်နဲ့ဖြစ်ပေါ်ချုပ်ပြတဲ့သဘောလေးကိုသိသွားနိုင်ပါလေသိသွားလိုက်တာနဲ့ယုံနာခန္ဓာတွေဟာအနေစာဒုက္ခအနတ္တပဲဆိုတာယောဂီတိုင်းတကယ်ကြိုးစားရင်အရင်ဆုံးသိတာဒီဝေဒနာနုပဒနာသတိပဋ္ဌာန်နဲ့တရားသိတာများပါလေကဲဒီခါမှာ3 မိနစ်ဆိုပြီးပါပြီဒီချိန်လေးမှာရပါခါလေးများမှကောင်းလေးများတဲ့နာဝိစီနာလာကိုသိနေဖို့ပဲလုပ်တယ်အာကြည့်ပြီးတော့လည်းတောင်းမှမှဒီကအာကြည့်ပြီးတောင်းမှတာနာလာကိုဒေါသနဲ့ဖြေတယ်လို့အမှန်တိုးတဲ့ရောတဲ့ပြောက်တဲ့သဘောလေးပေါ်တဲ့သဘောလေးသိအောင်မှရမှာဒါဒီခါလိုက်ပါဝရိယနဲ့လိုက်ပါတတိပုဂ္ဂလိုက်ပါခဏလေးပါပဲခဏလေးပဲကဲအားလုံးတရားပြုလို့ရပါပြီအားလုံးတရားပြုလို့ရပါပြီအားလုံး30နဲ့3 မိနစ်4 မိနစ်လောက်မှတ်လိုက်ရပါတယ်ဟုတ်လားအဲ့တော့ဒီနေ့ကတော့ပထမဆုံးဖြစ်နေတော့စက်အခြေအနေလေး10 မိနစ်လောက်ရသွားတယ်နောက်နေ့ကျရင်တော့ပုံ6 နာရီမခွဲခင်5 မိနစ်လောက်တည်းပုံထိုင်ပြီးတော့
စိတ်ကြဖြစ်တာနဲ့6နိုင်ခွဲတီတီကိုစနိုင်မှာပါအစီအစဉ်ပြန်ပြောင်းမယ်ဘုံရှိတဲ့စောကြွလာမယ်နော်နောက်အလုံးဒီပွဲကအလူရှင်သီးသန့်ဖြစ်တဲ့အတွက်ကြောင့်ဒီပွဲလေးကိုဘုံဘုံတို့စနေတရားပဲသိမ်းပါမယ်ပြီးရင်7 နာရီ10 မိနစ်လောက်ဆိုရင်ဘုံဘုံကမပင်မအောင်စားလို့ရပါတယ်အလုံးလည်းပဲကိုယ်အိမ်မှာကိုယ်ဆိုတော့ကြောပါရဲ့ညီညီငယ်လေးပါလေးဆုံးလို့ရတာနော်ပြီးရင်10 မိနစ်နောက်ပေးပါမယ်ကဲအလုံးအခုပြောမယ်အခုမိမိတို့မှတ်လိုက်တာတရားနာတာရောမှတ်တာရောဆိုရင်တဏှာကြီးတော်မှတာဘုံဘုံတို့နောက်ကြတာတော့မှတဏှာကြီးနဲ့9 မိနစ်ရှိတော့ပါပြီဒါကြောင့်ဒီကုသိုလ်ဟာမလေးတာပေါ်လေးတာနိဗ္ဗာန်ချမ်းသာရဖို့ရအတွက်ဝိပဿနာတရားကိုကိုယ်တိုင်နာကိုယ်တိုင်ကျင့်လိုက်ပြီးတော့ရနိုင်တဲ့ကုသိုလ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒါလေးကိုသုံးကြိမ်ဆိုပြီးတော့တရားသိမယ်ပြီးရင်အမြဝေမယ်အလုံးလက်ဥချီနိုင်ဆိုမယ်ဣမာယဓမ္မာနုဓမ္မပฏิပတ္တိယဗုဒ္ဓံပူဇေမိဥချလိုက်ပါဣမာယဓမ္မာနုဓမ္မပฏิပတ္တိယဗုဒ္ဓံပူဇေမိဆိုတာရှင်ဗျာတပည့်တော်သည်မဉ္ဇဉ်၄စဉ်ဘုံဉ္ဇဉ်၄စဉ်နိဗ္ဗာန်ချမ်းသာရနိုင်တဲ့ဤဝိပဿနာအကျင့်မြတ်ဖြင့်အရှင်ဘုရားကိုပူဇော်ကြတော်ပါ၏လို့ဒီလိုမျိုးအဓိပ္ပာယ်ရှိတယ်။လိုက်ဆိုမယ်တရားကိုကြတော်မယ်ဣမာယဓမ္မာနုဓမ္မပฏิပတ္တိယဓမ္မံပူဇေမိတရားတော်ကိုချလိုက်ပါဣမာယဓမ္မာနုဓမ္မပฏิပတ္တိယသံဃံပူဇေမိသာသနာတော်တွေကိုပူဇော်လိုက်တာပါကဲအားလုံးလိုက်ဆိုမယ်ဆုတောင်းအမြဝေမယ်ဤသို့ပြုရမြတ်ပုံညာကြောင့်ချမ်းမြဤဤဘေးမဲ့မြည်သည်ရွှေပြည်ထုတ်ချလမ်းမကောက်ဖဲရောက်ရပါလို့ထိုဘဝရှင်လေရလေဒုက္ခဗေဒံယမအပေါင်းအကောင်းဟုသမျှမတွေ့ရပဲသဗ္ဗဣစ္ဆာမင်္ဂလာကိုကျွေကတာတိုင်းရစီသောယနေ့ယခုပြုသမျှမြတ်ပါကကိုဘိဗဆရာယောသဟာနှင့်ကိုမာဆောင်ချက်ကိုဆောင်နတ်ကတရင်စ၍ရှိသမျှလုံးစုံဘုံ31ဖြစ်သမျှဝိနေယတို့ရကြပါစေပေငှဝေသည်ညာထွေသာတုခေါ်စီတော်အားလုံးသံမြအမြဝေလို့ရပါပြီအမြ
amya amya yuro muja bagono adu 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 amya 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 yuro muja bagono adu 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 amya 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 yuro muja bagono adu adu adu